အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါကျွန်တော်ကတော့ပြည်သူ့ကျန်းမာရေးထုပြုသုတေသီတစ်ဦးဖြစ်ပါတယ်ကျွန်တော်ကသုတေသနဆိုင်ရာအသိပညာတွေ statistics တွက်ချက်ခြင်းဆိုင်ရာအသိပညာတွေဝေမျှပေးရရှိပါတယ်ကျွန်တော် Jamovi နဲ့statistics တွက်ချက်တာကိုဝေမျှပေးခဲ့တာကျွန်တော်ဒီနေ့ဝေမျှပေးမယ်နောက်ထပ်အကြောင်းအရာတစ်ခုကတော့ t-test မှာ t-test ၃မျိုးရဲ့ကကျွန်တော်ဒုတိယတစ်ခုဖြစ်တဲ့ independent t-test အကြောင်းကျွန်တော်ပြောပြမှာဖြစ်ပါတယ်independent t-test ကိုနောက်ထပ်နာမည်တစ်မျိုးခေါ်တာ student t-test ကိုခေါ်ပါတယ်ဒီ student t-test အကြောင်းကြီးကျွန်တော်နည်းငယ်ရှင်းပြပေးပါမယ်ဖြစ်ပါတယ်student t-test ပဲချိန်သုံးမယ် independent t-test ဒီ two independent group ပေါ့group factor group variable တစ်ခုပါမယ်အဲ့ variable မှာကျွန်တော်က two group ပဲရှိရအောင်အဲ့ two group ကြီးstatistically ရလို့မှာရှိတဲ့ group မှာပိုင်ဆိုင်ထားတဲ့ကျွန်တော် test လုပ်ခြင်းတဲ့ variable ဟာ statistically significant ဖြစ်သလားဆိုတော့တွေ့တာဖြစ်ပါတယ်ကျွန်တော် test လုပ်ခြင်းတဲ့ variable ဟာ continuous in nature တော့ရှိရမှာဖြစ်ပါတယ်သဘောပါပဲဆိုတော့ဒီ group A မှာရှိတဲ့ continuous variable နဲ့ group B မှာရှိတဲ့ continuous variable နှစ်ခုဟာခြားနာခြင်းရှိသလားဆိုတော့တွေ့ရမှာဖြစ်ပါတယ်အဲ့လိုချိန်မျိုးမှာကျွန်တော်independent t-test ကိုတွက်ပါတယ်independent t-test ကလည်း parametric test ပဲဖြစ်ပါတယ်တကယ်လို့သူ့မှာ assumption တွေရှိရဲ့အဲ့ assumption တွေအဆင်မပြေခဲ့ရင်ကျွန်တော်တို့က non-parametric ကိုပြောင်းတွက်မှာဖြစ်ပါတယ်ကျွန်တော်ရဲ့ test variable ဟာဒီမှာပေါ်ပြထားလို့ပဲ continuous in nature ရှိမယ် group variable ရှိမယ် group variable က only two group ပဲဖြစ်ရပါမယ် two group ထက်ကျော်သွားရင် independent t-test တွက်လို့မရပါဘူးNow school test ကျွန်တော်တွေ့ချင်တဲ့ test variable is school or independent ဖြစ်ရမယ် group တစ်ခုနဲ့တစ်ခုရဲ့ observation တွေဟာတစ်ခုနဲ့တစ်ခုဆက်စပ်မှုမရှိရဘူး random sample ယူထားမယ်and then ကျွန်တော် normal distribution ကျွန်တော်ကရှိရမယ်အဲ့ assumption ကျွန်တော်မိဖြစ်ရမယ် and then the independent test မှာထူးခြားတာတော့ homogeneity or variance across the group ရှိရအဲ့တော့ group A မှာရှိရ mean ရဲ့variance နဲ့ group B မှာရှိရဲ့mean မဟုတ် continuous variable ရဲ့ variance နဲ့ group B မှာရှိရဲ့ continuous variable ရဲ့ variance နှစ်ခုဟာ homogeneity ပေါ့ equal variance ဖြစ်ရတယ်ပေါ့မဖြစ်ခင်ကျွန်တော်ကတွက်လို့မရဘူးဒီမှာမေးစရာရှိတာ group A ရဲ့ပါဝင်တဲ့အရေးအတွက်နဲ့ group B ရဲ့ပါဝင်တဲ့အရေးအတွက်နဲ့တူစရာလိုလားဆိုတော့မတူရရပေါ့A ယောက်ျားလေးအယောက်20နဲ့မိန်းကလေးအယောက်30ရှိမယ်ဆိုရင်ရတယ်ဒါပေမဲ့ဘာဖြစ်ရမလဲအယောက်20ရဲ့variance နဲ့အယောက်30 variance ဆိုတော့ equal ရှိရမှာပေါ့ဆိုတော့အဲ့လိုပြောချင်တာ equal group တော့ဖြစ်စရာမလိုဘူး equal variance တော့ဖြစ်ဖို့တော့လိုပဲပေါ့ဒါမျိုးကျွန်တော် independent t-test တွက်လို့ရပါတယ်ကျွန်တော် Jamovi နဲ့ကျွန်တော်တွက်ပြမယ်Jamovi မှာသုံးမဲ့ကျွန်တော်သုံးမဲ့ဒီ data ရော SPSS data ဖြစ်တဲ့အတွက်ကျွန်တော် import ကျွန်တော်ယူမယ်ဒီ independent sample t-test လေးကိုကျွန်တော်ရဲ့မှာဒီ video ရဲ့ description မှာကျွန်တော် share ပေးထားပါတယ်ဒီထဲမှာကျွန်တော်မလိုချင်တဲ့ variable တွေကျွန်တော်ဖြတ်လိုက်လို့ရတယ်ဒီ data ကိုကျွန်တော်လေ့လာကြည့်ကျွန်တော်ဒီမှာပါရှိရဆိုတော့ engagement ဆိုတဲ့continuous variable ရှိရပေါ့and then your group variable ဆိုတဲ့ categorical variable ရှိရဒီ categorical variable နှစ်ခုပဲပါတယ် mean နဲ့ v-mean နဲ့ပေါ့အယောက်40ဒီမှာတော့ကျွန်တော်ကအရေးအတွက်ချင်းတူတယ် mean 20 v-mean 20ပေါ့မတူပဲရောရပါတယ်okay ဒါလေးကိုကျွန်တော်ကသူ့ရဲ့ assumption နဲ့ချိန်ကြည့်မယ် continuous variable ဖြစ်ရမယ်ကျွန်တော် test လုပ်ချင်ပါ only two group ရှိရမယ်ဒါပဲကြိုက်ပြီပေါ့independent ဖြစ်တယ်random sample ယူထားတယ် normal distribution ရှိပါမရှိပါစစ်ရမယ် homogeneity ရှိပါမရှိပါစစ်ရမယ်ဒီ1နဲ့3sorry 1နဲ့3 layer တော့ကျွန်တော်ကမရှိရဆိုလို့ရှိရင်ဒီ IMU ကြည့်ဦးမယ်9နဲ့6နဲ့တော့ကျွန်တော်ကမရှိရမယ်ဆိုရင် assumption စစ်ရမှာဖြစ်ပါတယ်ကျွန်တော်ဒီ analysis တွေဝင်လာရင်ဒီမှာ t-test မှာ independent t-test မှာကျွန်တော်ယူလို့ရတယ်independent t-test မှာအမြဲနှစ်ခုပါမယ်တစ်ခုကတော့ continuous variable dependent နောက်တစ်ခုကတော့ group variable categorical ပေါ့အဲ့ categorical မှာနှစ်ခုပဲရှိရမယ်only two category ပဲရှိရမှာပေါ့
okay ဒါထည့်လိုက်ပေါ့ထည့်လိုက်ရင်အဖြေကတန်းထွက်တယ်ဟုတ်ဒါပေမဲ့ဒီအဖြေတန်းထွက်တာကျွန်တော်ကချက်ချင်းကျွန်တော်တို့ယူမရဘူးဘာကြောင့်လဲဆိုတော့ assumption တွေကျွန်တော်စစ်ရနော်ဒီမှာပဲကျွန်တော်one sample မှာပဲဒီ group နှစ်ခုတူတပါဆိုတာစစ်ချင်တာပါ group တစ်ခုကတစ်ခုတည်းကြီးရွယ်ကိုစစ်ချင်တာပါ group တစ်ခုကငယ်ပဲလို့စစ်ချင်တာ avoid မှာဆိုရင်မေးက female တဲ့ကြီးပါကြီးတပါဆိုတော့စစ်ချင်တာပါနော်မေးက female တဲ့ငယ်တပါကိုစစ်ချင်တာဟောဒါမှမဟုတ်ဒီ group နှစ်ခုညီတပါဆိုတော့စစ်ချင်တာပေါ့နော်ဒီမှာကျွန်တော်ရဲ့ hypothesis ကိုကျွန်တော်ရေးရမယ်ကျွန်တော် group နှစ်ခုညီတပါကိုစစ်ချင်တာဖြစ်တဲ့အတွက် group 1 group 2 equal or not ကိုကျွန်တော်ရွေးလိုက်ပြီးမှကျွန်တော်ကနော် assumption စစ်ရမယ်ဒီမှာ normal distribution assumption အတွက်ကိုကျွန်တော်တို့က normality test နဲ့ home QQ plot နဲ့ကျွန်တော်စစ်လို့ရတယ်နော်ဒါ QQ plot ဒီထုံးစံတိုင်း45 degree line ပေါ်မှာအပြောင်းလေးပြရှိနေမှာပေါ့နော်အဲ့အောက်လိုက်ရန်မများဘူးဆိုတော့ကျွန်တော်ကြည့်လို့ရတယ် and then ကျွန်တော် assumption ရရှိစီ width စီ p value not significant ဒါကြောင့်ကျွန်တော်က normality assumption okay ရလို့ကျွန်တော်ပြောလို့ရတယ်ပေါ့နော် okay နောက်တဲ့ assumption က homogeneity homogeneity ရော equal variance ကိုစစ်တာကျွန်တော်ဒီမှာ homogeneity test ကိုကျွန်တော်ဖွင့်လိုက်ရင်ဒီ Levene test for homogeneity နဲ့စစ်တယ်ဒါလည်းခုနဒီ normality test ဆိုပဲ p value က not significant ဖြစ်ရတယ်အော် low p value ဖြစ်တယ် significant ဖြစ်နေနော် variance equal variance မကိုက်ဘူးပေါ့နော်ဆိုတော့အမျိုးကျွန်တော်ကဘာလို့ရလဲဆိုတော့ assumption တွေစစ်လို့ရတယ်အော်စစ်လိုက်တော့ assumption တွေက okay ရဲ့အတွက်ကျွန်တော်ရဲ့ဟာဒီ independent test ရဲ့အဖြေကိုကျွန်တော် interpret လို့ရပါတယ်ပေါ့နော်အဲ့မှာကျွန်တော်ကနော်ဒီကျွန်တော်ရဲ့ manuscript တွေမှာ report ရေးဖို့အတွက် descriptive တွေကျွန်တော်ကနော်ပေါ်ထုတ်လို့ရတယ် and ကျွန်တော်တို့ကျွန်တော်နော် difference effect site တွေကျွန်တော်ပေါ်ထုတ်လို့ရတယ်ဒါတွေကနော် effect site ဆိုတော့ရွေးရှိရကျွန်တော် one sample test မှာပြောလို့ပဲ Khaingနဲ့တွက်တယ် and then ကျွန်တော်ရဲ့ effect နော် difference group တစ်ခုနဲ့တစ်ခုကွာခြားတဲ့နော် mean difference ဘယ်လောက်ရှိလဲသူရဲ့ 95% CI မှာခါပဲပေါ့ဗျာပေးပေါ့နော်ဆိုတော့အမျိုးကျွန်တော်ကဘာလို့ရလဲဆိုတော့independent test တော့ရတယ်ပေါ့နော်ဟောဒီဥပမာမှာတော့ကျွန်တော်က normal distribution assumption ပဲ okay ပဲ homogeneity ပေါ့ equal variance assumption ပဲ okay တကယ်လို့နော်ဒီ equal variance assumption မ okay ဘူးပေါ့ဒီနှစ်ခု okay မှာကျွန်တော်က parametric test နော်တကယ်လို့ equal variance assumption မ okay ရင်ကျွန်တော်ဘယ်လိုလုပ်မလဲပေါ့နော်ဒီ variance ကျွန်တော်ကနော်အစင်မပြေကျွန်တော်ဘာ test ရေးဆိုတော့ which နော် which test ရေးနော်ဆိုတော့ဒီ which test ရေးကဘာအတွက်လဲဆိုရင် homogeneity assumption မ okay ဆိုတော့ဒီမှာ p value က significant result ရနေလို့ရှိရင်ကျွန်တော်က number parametric ပြောင်းတွက်စရာမလိုဘူးပေါ့နော် t test တော့ t test and equal variance t test ကိုခေါ်ရဲနော်ဒီ which t test ရဲ့အဖြေကိုယူပြီးကျွန်တော်ကအဖြေထုတ်ပြရတယ်ပေါ့နော်ဒါတော့ဘယ်ချိန်ကြမှာပဲဆိုရင်ကျွန်တော်ရဲ့ equal variance assumption မ okay ရဲ့ချိန်ပါပေါ့နော်ဒါခါကျွန်တော်ကနှစ်ခုလုံးမ okay ဘူးပေါ့နော် normality မ okay ဘူး homogeneity မ okay ဘူးဆိုတော့နောက်ဆုံးကျွန်တော်ဘာလို့ရ number parametric MEBM ကိုတွက်လို့ရတယ်ပေါ့နော်MEBM ရဲ့အဖြေပါဒီမှာတစ်ခါလေးပါလို့ဆိုတော့Jamovi ကပေါ်ပြပေးတယ်ပေါ့နော်MEBM ရဲ့ effect site ကျတော့ RAM byte serial correlation နဲ့ကျွန်တော်ပေါ်ပြတယ်ပေါ့နော်ဆိုတော့စသဖြင့် Jamovi ရဲ့အားသာချက်ဒီတစ်မျက်နှာလေးမှာပဲကျွန်တော်တို့လိုချင်တဲ့နော်အဖြေအားလုံးကိုနော် quick ဖွင့်ပြီးတော့ကျွန်တော်ကရယူနိုင်တဲ့အပေါ်မှာရှိတယ်ပေါ့နော် okay ဒါမျိုးကိုကျွန်တော်တို့report နော်ဘယ်လိုရေးကြလဲreport ရေးတဲ့အခါမှာကျွန်တော်နှစ်မျိုးပေါ့နော်ကျွန်တော်ရေးပြထားတယ် equal variance assumption okay ရဲ့အခါမှာရေးတဲ့ပုံစံတော့နော်ဒီမှာကျွန်တော်တို့ဒီ male နဲ့ female နဲ့နော်နှစ်ခုရှိရဲ့အကြောင်း20စီ20စီ independent နော်ဒီ test ကို run တယ်နော်ဒီ engagement ဒီကွာလားဆိုတာကျွန်တော်စစ်တယ် outlier မတွေ့ဘူးနော်ဒီ QQ plot နဲ့ကျွန်တော်စစ်ပြီးပြီ engagement level normally စစ်တယ် Shapiro-Wilk နဲ့စစ်တယ်ကောင်းတယ် homogeneity of variance ကို Levene test နဲ့ကျွန်တော်စစ်တယ်ကောင်းတယ်ပေါ့နော်ဒါဒီမှာအဆင်ပြေဒါကြောင့်ကျွန်တော်ရဲ့နော်ဒီသူမေးမှာတော့သူရဲ့နော် 5.56 plus or minus 0.29 နဲ့ female မှာ 5.30 plus or minus 0.39 statistically significant difference ဒီ value 0.2
59.26လောက်ရှိတယ်เนาะဥနှစ်ခုရဲ့ကွာခြားချက်ဒီဘာဖြစ်လဲဆိုတော့ significant ဖြစ်တယ်ဆိုပြီးတော့ဒါမျိုးကျွန်တော် report လုပ်လိုက်ရုံပဲပေါ့เนาะဒါတော့ equal variance assumption okay equal variance assumption မ okay ခဲ့ရင်ကျွန်တော်ရေးသားနေတာဘယ်နားမှာပြောပါဆိုဒီနားမှာပြောပါတယ်เนาะ which details เนาะ run ရဲ့ဘာကြောင့်လဲဆိုလို့ရှိရင် homogeneity เนาะ p-value significant ဖြစ်နေလို့ပေါ့equal variance မဟုတ်ဘူး unequal ဖြစ်နေလို့เนาะ outlier မရှိဘူး normal distribution okay ဒီလို report လုပ်တယ်ဆိုပြီးတော့ကျွန်တော်က report ကိုကျွန်တော်ရေးပြလိုက်လို့ရတယ်เนาะဒီ report စာရွေးကျွန်တော်ရဲ့ YouTube description မှာပေါ်ပြပေးထားမှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ရဲ့independent sum of the test ကိုဘယ်လိုတွက်တယ်လဲဘယ်လို comment ပေးတယ်လဲ data ကိုဒီဆောက်data ပဲကျွန်တော်เนาะ2 comment ဒီဆောက်တယ်one sample တော့တစ်ခုပဲပါတယ်two sample တော့เนาะနှစ်ခုပါတယ်เนาะနောက်ခုမှကျွန်တော်ပြောမယ် pair sample ပါတယ်နောက်တစ်မျိုးကျွန်တော်ပြန်ပြီးတော့ data ဒီဆောက်ကိုနားရမယ်ပေါ့เนาะဆိုတော့ကျွန်တော်ဒီနေ့ဝေမျှပေးခြင်းနဲ့independent sum of the test ကိုကျွန်တော်မှာဘယ်လိုတွက်ရလဲဆိုတော့ဖော်ပြပေးလိုက်တာဖြစ်ပါတယ်အခုကျွန်တော်ပြောပြပေးခဲ့တဲ့one sum of the test ကိုကျွန်တော်ဒီမှာဘယ်လိုတွက်ရလဲဆိုတော့ဒီမှာဒီလိုเนาะကျိုးရှိရဆိုရင်เนาะ comment မှာရေးတော့ပြပါတကယ်ချင်းပြရောက်ကဒီဗီဒီယိုအတွက်เนาะစင်ပြေနိုင်တဲ့ทีဒီမြရဲ့တကယ်ချင်းကို share ပေးပြရတယ်နောက်လည်းကျွန်တော်statistics with Jamovi ကိုကျွန်တော်ဆက်ပြီးတော့တွက်ပြအောင်ပေးဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို like and share လုပ်ထားပေးနိုင်ပါတယ်မင်္ဂလာရှိတော့မြည်ရပြီပိုင်ဆိုင်နေကြပါစေအားလုံးကျန်းမာကြပါစေ